โอเคดีกว่าเราไพรซิ่งแค่งูเลี้ยงจ้าเนาะไพรซ์เลยซีนงสุดาเปโลรงบ่เนาะซีนงสุดาเราดีไพรซ์สุดาบิสเนสการ์นี่ดีบรอดเดอร์ยูเอ็นซามูโก้บลาวต์แอนโบเนี่ยยามรงสุดเลยส่งเช็ดเดย์มาแต่ตะคูบ่เนาะมาแต่ตะคูเราดูว่าไพรซ์ลูกคอเลยไพรซ์อ่ะมาร์เก็ตติ้งมิสโฟบีมาเลยตะคูอ่ะป่าวเหมือนเช็ดเลยโอเคเนาะตะคูป่าวเหมือนเช็ดเลยတခြားဒီ marketing mix 3P ရတာဘာရောဆိုတော့ product ရယ် now promotion ရယ် placement ရယ်ပေါ့နော် placement အဲ့တော့တော့စီးပွားရေးလုပ်နေတဲ့ဒီ operation တစ်ခုလုံးမှာကုန်ကြစိတ်တွေအကုန်ပါဝင်ပတ်သက်နေတယ်အဲ့တော့ကိုတတ်မှတ်လိုက်တဲ့ဒီကုန်ကြစိတ်ဟာအဲ့ဒီဟိုအကုန်လုံး cover ဖြစ်နေရမယ်ဥမာ production ဆိုတော့ commission ထုတ်လို့မှုအဲ့ဒီတွေကုန်ကြစိတ်ဘယ်လောက်တုံးနောက်တစ်ခုကဒီကုမ္ပဏီကိုလူသိအောင်ကြော်ညာရတယ်လူသိအောင်ပြောပြရတယ် promotion အတွက်ကုန်ကြစိတ်ကဘယ်လောက်တော့ now place နေရာဒီပစ္စည်းကိုရောင်းဖို့အတွက် placement of the product being sold product ရောင်းဖို့အတွက်ခင်းချင်းပြသထားရတယ်နေရာတွေရဲ့ကုန်ကြစိတ်ကဘယ်လောက်တော့အဲ့ဒါတွေအားလုံးပေါင်းလိုက်ပြီးတော့အဲ့ဒီအတွက်အဲ့ဒီဟာတွေပို့ပြီးတော့ margin လေးအမြဲနဲ့တင်ပြီးတော့ရောင်းရတဲ့ဈေးတန်ဖို့တော့ဟာ price လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ price ပါဒီပြောနေတဲ့ production promotion placement တွေရဲ့ကုန်ကြစိတ်တွေကိုလည်းသူကလွှမ်းမိုးနေရမယ်เนาะအဲ့ဒါကွာဒီဈေးနှုန်း price တက်မှတ်ပြီဆိုရင်ဘာတွေပါပါမလို့ဆိုတော့ဘာတွေပါပါမလို့ဆိုတော့အဲကိုယ့်ရဲ့ပြိုင်ဘက်တွေရောဘယ်လောက်ဈေးနှုန်းနေလဲရောင်းနေတာတော့ now market condition ဈေးကွက်အခြေအနေ now ကိုယ့်ရဲ့ brand ကိုလူဘယ်လောက်သိတော့ဘောเนาะနော်ကိုယ့်ရဲ့ product quality ရောဘယ်လောက်ကောင်းလို့မဟုတ် product quality ကအတားကောင်းနေတယ်ပြိုင်ပလဲမရှိဘူးဆိုရင်အဲ product တွေဈေးကိုကျွန်တော်တို့ကစိတ်ကြိုက်တင်လို့ရတယ်ဟုတ်ရဲ့နော်အဲ့တော့ဒီ product နဲ့ဝန်ဆောင်မှုတွေမှာဒီဈေးနှုန်းပေါ့နော်နမူနာဈေးနှုန်းနေဆိုရင်ဘယ်လိုနေရှိမလို့ဆိုတော့ဥပမာတော့ကုမ္ပဏီရဲ့တန်ဖိုးပေါ့နော် product price တို့ဝန်ဆောင်မှုတွေဆိုရင်ကျူရှင်တို့နော် insurance တွေတို့အတိုးတွေတို့ငှားတာတွေတို့နော် vesca ကတော့အဲ့လိုမျိုးတွေပေါ့နော်ဆယ်ရီလာစားလို့ဒါတည်းဆိုတော့ဝင်ဆောင်မှုနဲ့ပတ်သက်တဲ့တန်ဖိုးတွေပေါ့ဥမာကုမ္ပဏီတစ်ခုကိုလုံးလုံးလို့ကို့မှာလာစားရတယ်ဆိုတာကိုကလည်းကို့ရဲ့ဝင်ဆောင်မှုကိုရောင်းတာဟုတ်ရဲ့နော် the price of the service fee salary ဆိုတာက okay နော်အဲ့တော့ price what is pricing pricing ဆိုတာဘာလို့လို့ပြောရင် pricing price ဒီ marketing phobia ရဲ့တစ်ခုပါဝင်ဖြစ်တယ်အဲ့ဒီ price က production promotion placementနေရဲ့ကုန်ကြမ်းစိတ်တွေအားလုံးကိုလွှမ်းမိုးပြီးတော့အဲ့ဒီပို့တင်ထားရမယ်။မဟုတ်ရင်စီးပွားရေးလုပ်တာရှုံးတာဖြစ်နေလေပေါ့နော်။မျက်ရှင်လေးစီးပွားရေးလုပ်တာလေ။ Okay ။ကဲဒါဆိုရင် price ဆိုတာဘာလို့လဲသဘောပေါက်သွားပြီ